ကိုပေါ်ထောက်တဲ့ကန်သွင်းပြလိုက်တဲ့တားဖြစ်သူရဲ့ဘောလုံးစကေးကိုမယုံနိုင်အောင်ဖြစ်သွားခဲ့ဘူးတဲ့ရော်နယ်ဒိုမန်ချက်စတာယူနိုက်တက်ကနဝင်တူဖြစ်တဲ့ခရစ်စတီယာနိုရော်နယ်ဒိုရဲ့တားဖြစ်သူရော်နယ်ဒိုဂျူနီယာလက်ရှိမှာ NSR လူငယ်အသင်းမှာကစားလျက်ရှိနေပါတယ်။2010ခုနှစ်ဇွန်လ18ရက်နေ့မှာမွေးဖွားခဲ့တဲ့ဂျူနီယာဟာအသက်16နှစ်အရွယ်ပဲရှိသေးပေမဲ့ဖားခင်ထံကနေအကစားအမွေတွေလက်ခံရရှိထားတယ်ဆိုတာအခုကတည်းကမြင်တွေ့နေရပါတယ်။ပြခဲ့ရသည့်တုန်းကပဲ NSR လူငယ်အသင်းနဲ့အတူစူပလာတွေတင်ပိုက်ထားသလိုခန္ဓာကိုယ်ကြမ်းခိုင်မှုပိုင်းမှာလည်းဖားခင်ဖြစ်သူကိုတော့မှီတော့မလို့ဖြစ်နေပါတယ်။ဖေဖော်ဝါရီလတုန်းကသူ့ရဲ့ Instagram အကောင့်ကနေမျှဝေထားတဲ့ပုံတစ်ခုမှဆိုရင်တားအဖအနေအောင်အတူတကွ World All Alone နေကြပြီး Ronaldo Jr. ဟာလည်းဖားခင်ဖြစ်သူလိုပဲတောက်တင်းတဲ့ခန္ဓာကိုယ်ဖွဲ့စည်းပုံပိုင်ဆိုင်ထားတာကိုတွေ့ရပါတယ်။ခုရဲ့ပိုင်းအတွင်းဆိုရှယ်မီဒီယာပေါ်မှာရော်နယ်ဒိုနဲ့ဂျူနီယာတို့ရဲ့2018ခုနှစ်တုန်းကရုပ်သံတစ်ခုကအတော်လေးလူပြောများလည်းရှိနေပါတယ်။ပရိဂီတင်းကအယ်ဂျီးရီးယားကို3ဂိုးခုမရှိနဲ့နိုင်ရခဲ့တဲ့ပွဲစဉ်ပြီးမှအဲတုန်းက9နှစ်အရွယ်ပဲရှိသေးတဲ့ရော်နယ်ဒိုဂျူနီယာဟာဖားခင်ဖြစ်သူနဲ့အတူဂိုးကန်သွင်းတန်းကစားနေကြတာဖြစ်ပါတယ်။အဆိုပါရုပ်တံကိုနာမည်ကြီး History of Viz ဆိုတဲ့အကောက်ကနေဝေမျှခဲ့တာဖြစ်ပြီးလိုက်ပေးသူ2သိန်းကျော်နဲ့ကြီးရှုသူတန်း20ကျော်အထိရှိနေပါတယ်။အဲဒီမှာဂျူနီယာကရော်နယ်ဒိုကိုလှည့်ကြည့်လိုက်ချင်းရော်နယ်ဒိုကလည်းခေါင်းရမ်းကလှုပ်လိုက်တော့ဆိုပြီးအမူအရာပြလိုက်ပါတယ်။အဲ့ဒီအခါမှာဂျူနီယာကလည်းဘောလုံးကိုနှစ်ချက်လောက်တော့ပြီးဂိုးရဲ့အပေါ်ထောက်တဲ့ကိုကန်သွင်းလိုက်တာဖြစ်ပါတယ်။ကိုသမားကလည်းအစွမ်းကိုကာကွယ်ဖို့လှုပ်ခဲ့ပေမဲ့ဘလို့မှမမီနိုင်တော့ပါဘူး။ရော်နယ်ဒိုတယောက်မယုံနိုင်အောင်ဖြစ်သွားခဲ့ပြီးအပြုံးနေဝေဖျားနေခဲ့ပါတယ်။တကယ်ကိုဂိုယူနေတဲ့ဖခင်တယောက်ရဲ့ခံစားချက်တွေကိုမြင်တွေ့ခဲ့ရပါတယ်။